မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း TNN ရဲ့ဇူလိုင်လ31ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေတဲမှာတော့ချင်းပြည်နယ်မင်းတပ်မြို့မှာမနေ့ကညနေပိုင်းကစစ်ကောင်စီရဲ့ကားတစီတိုက်ခိုက်ခံရပြီး9ယောက်သေဆုံးသွားပါတယ်။ဘင်္ဂလားပင်လယ်အော်မှာနောက်ထပ်12နာရီအတွင်းမုံတိုင်းငယ်တစ်ခုဖြစ်ပေါ်လာနိုင်တယ်လို့မိုးလေဝသနဲ့ဇရဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်။သတင်းလွှာတွေတဲမှာတော့အစံကုန်သည်များအသင်းကအရန်ဆန်တွေကိုထုတ်ရောင်းမယ်ဆိုတာဘလောက်များများနဲ့ဘလို့ရောင်းချကြမှာလဲဆိုတာနဲ့ KNU တက်မဟာ3ရောင်းလေးပင်ခရိုင်မုံမြို့နယ်တဲကစစ်ရေးအခြေအနေသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်မှာမနေ့ညနေပိုင်းကစစ်ကောင်စီကားတစ်စီးတိုက်ခိုက်ခံရပြီး9ဦးသေဆုံးခဲ့တယ်လို့ချင်းကောက်ွယ်ရေးတပ်ဖွဲ့မင်းတပ်ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်။မနေ့ညနေ3နာရီခွဲခန့်မှာမင်းတပ်မြို့အရှိတ်ဘက်ကတိတော်ကျိုးဝိုင်းအနီးမှာစစ်သားနဲ့ရဲတွေပူးပေါင်းကင်းလက်နေတဲ့အချိန်ချင်းကောက်ွယ်ရေးတပ်ဖွဲ့မင်းတပ်ကအနီးကစောင့်ကြိုတိုက်ခိုက်ခဲ့တယ်လို့ချင်းကောက်ွယ်ရေးတပ်ဖွဲ့မင်းတပ်ပြောရေးဆိုခွင့်ရှိသူစလိုင်းဟန်ဝန်ကပြောပါတယ်။တေဆုံးတဲ့စစ်ကောင်စီတပ်သား9ဦးအလောင်းနဲ့တာဝန်ရရှိတဲ့လူနာတွေကိုကားနဲ့ပြန်နဲ့ခေါ်ဆောင်သွားတယ်လို့သိရပါတယ်။ဒီမနက်9နာရီခန့်ကလည်းခလရနစ်ခွန်လေးအနီး၄မိုင်ကုန်းတိုက်ပွဲမှာစစ်ကောင်စီဘက်ကတဦးတေဆုံးပြီးချင်းကောက်ွယ်ရေးတပ်ဖွဲ့ဘက်ကရဲဘော်2ဦးမစိုးရိမ်နဲ့တာဝန်ရရှိခဲ့တယ်လို့သိရပါတယ်။ပင်လားပင်လေအော်မှာနောက်ထပ်12နာရီအတွင်းမုံတိုင်းငယ်တစ်ခုဖြစ်ပေါ်လာနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်။ဒီကနေ့ဇူလိုင်လ31ရက်နေ့မနက်10နာရီခွဲအချိန်ကထုတ်ပြန်ချက်အရပင်လားပင်လေအော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြည်အားနယ်ရပ်ဝန်းဟာပိုမိုအားကောင်းလာပြီးအားကောင်းတဲ့လေပြည်အားနယ်ရပ်ဝန်းအဖြစ်ကိုရောက်ရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီလေပြည်အားနယ်ရပ်ဝန်းဟာအနောက်မြောက်ဘက်ကိုရွေ့လျားသွားနိုင်တဲ့အပြင်ပိုမိုအားကောင်းလာနိုင်ပြီးတော့နောက်ထပ်12နာရီအတွင်းမုံတိုင်းငယ်အဖြစ်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေကအလွန်ကောင်းနေတယ်လို့မိုးစလာရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရှမ်းပြည်ကနေလွိုက်ကော်မြို့ဘက်ကိုရိတ်ခါလက်နဲ့အပြည့်စုံနဲ့စစ်ကြောင်းထိုးရတဲ့စစ်ကောင်စီတပ်ရဲ့ရင်တန်းပါစစ်ကြောင်းကိုတော်လန်ရီပူပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ပြီးရင်တချို့ပျက်စီးခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ24ရက်နေ့နဲ့25ရက်နေ့မှာမိုးပြင်းမြို့အထက်လွယ်ကော်မြို့အဝင်ပြည်ထောင်စုလမ်းမကြီးတစ်လျှောက်ကဂုံးတန်နယ်ဝါရီကောခုခြေရွာကြားမှာဂျားဖြတ်တက်ခဲ့ခံရတာဖြစ်တယ်လို့ဂရီနီတပ်မတော် KAC ရေချုပ်ပုံမူကြီးဘုံနိုင်ကကန်ဒရပ်ဒီတိုင်းကိုပြောပါတယ်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်တေဆုံးမှုတွေရှိခဲ့တယ်လို့စစ်ကောင်စီရဲ့လက်နက်ခဲယမ်းတချို့ကိုလည်းဒိန်းစီရမိခဲ့တယ်လို့ဆိုပါတယ်လက်ရှိထိုးလာတဲ့စစ်ကြောင်းဟာစစ်ကောင်စီတပ်မ99ဖြစ်ပြီးလက်ရှိမှာလည်းဂျားဖြတ်တက်ခဲ့ခံရတဲ့အတွက်ရင်တန်းတချို့ပြည်မဘက်ကိုပြန်လဲပြန်လာတွေရှိခဲ့တယ်လို့ပြောပါတယ်တအပြင်းမိုးပြင်းမြုပ်တွင်မှလည်းအင်အားအများအပြားကိုဖြန့်ကျဲထားတယ်လို့သိရပါတယ်မိုးပြင်းမြုပ်အနီးဖက်ကုံမြုပ်ဘက်မှလည်းပြီးခရက်ရက်ပိုင်းတွေမှာစစ်ကောင်စီနဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အစ်စ်အစေးချမ်းနယ်လို့နာမည်ကြီးနေတဲ့ကရင်ပြည်နယ်ဖအံမြို့တန်လွင်တဒါဖအံစစ်စီးဂိတ်မှာမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အတွက်အရသာပြည်သူတွေပါထိခိုက်ဒေဆုံးမှုရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါရယ်ဒီကနေ့ဇူလိုင်လ31ရက်နေ့မနက်6နာရီခွဲဝန်းကျင်ကတန်လွင်တဒါဖအံစစ်စီးဂိတ်အနီးမှာကားတစ်စီးရောက်ရှိလာပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကရက်ခိုင်းပြီးတော့စစ်ဆေးနေတဲ့အချိန်မိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တာပါ
Ari Bao Gwe Muja, a yada diao de zombi, Sigang Sita, Yeta Puene, a yada seyao, Taya Yashi Gere, Lukana Usong Zantishia Bari, my Bao Gwe Mu Pisin Temaro, Gane Sanging, Hazi Temene, Tigai Pesi Gabi, Sigang Sita Pua Windu, Sesemu Below de Sangne, Nani Zangwile, Tigai Pesi Gabari, my Bao Gwe Mu Pipwa Brenna, Sigang Sita Baga Ea, Amyabia Yashi Labi, Sesemu Rego, Below Get the Lood, Tadao Lep, Chetan Tola. Yahi Baitari, Lukidari got Biovari. Then when the tap and Sissy gay hack, he do a biduri and mabondin a bien, like I fonga a sa. Sissy the gate gate pippi, Majakana sudlo, yada biduri, pansy canyara pippari. In no gi did my big yet to get ye gi, shamu pipwa kera jam laya side bu canary. Piercy son shamu amya piashiker lutiabare. In a ship at Jan Gio, the Pieta Hebu Gio, Hepa Gio, Sanungong Gio, and Inta Gio, Namo Gansade Gio, the Shao Galeami, Piercy son shamu amya son picketaba. Sabasai butare layami te. Ye renew won't be. Soon no way ye senior to me or pala at the kind of cat with a barking a pong and pitara with jam. Lay me piacimu mia piare look down to back up your barre. Dabbing in the gee a shape can jay you a chin set lamp binding malay ye die samuri jam piacimuri she kebare. A unit to mamuya to mujang ye gee shamuri tear down me pujara with she kebe me. A kuni maro down me re. Pujala be soon only pong and hara dread did a canary in a piatan dollar mu ke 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 Dilo pia to hati tolo muri. She do pom muri and now set to a pite lule did a canuga piosu ni jabare. ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။လက်ရှိဖြစ်ပေါ်နေတဲ့ဆန်စပါးဈေးကွက်နဲ့ဆန်ဈေးနှုန်းတည်ငြိမ်ဈေးဘူးအတွက်ပို့ပုံကုန်နည်းတွေရဲ့စုဆောင်ထားတဲ့အရန်ဆန်တွေကိုထုတ်ရောင်းပေးသွားတော့မယ်လို့မြန်မာနိုင်ငံဆန်စပါးအသင်းချုပ်ကဇ
ပြည်ဆန်တွေကိုဈေးကွက်အတွင်းအမြန်ဆုံးထည့်သွင်းအောင်ချောက်သွားမှာဖြစ်ပြီးကနအူးအနေနဲ့ဆန်အရေးသွေး25ခန်းတုံးအဆင့်ရှိဆန်50ကီလိုအရေးသွက်5000ကိုထုတ်ရောက်သွားမှာဖြစ်ပြီး အရန်ဆန်ရောင်းချပေးတာဟာဆန်စင်းတုံးတင်ရမှန်ကန်စီဘို့အတွက်ဖြစ်တယ်လို့စားသုံးသူပြည်သူတွေအတွက်ပစ္စည်းမှန်စင်းတုံးမှန်ဖြစ်စီဘို့ပုဂ္ဂလိကခန့်ကဏ္ဍကနေစီစဉ်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံဆန်စပါးအတင်းချုပ်ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်မြန်မာနိုင်ငံဆန်စပါးအတင်းချုပ်ဥက္ကဋ္ဌဦးရဲမင်းအောင်ကတော့ရောင်းချပေးသွားမယ်အရန်ဆန်တွေကိုဈေးကွက်ပေါင်စည်းထက်စင်းတုံးလျ
ดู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 ด
ူတဲ့လူတွေကဈေးကွက်တည်းကမဝယ်တော့ဘူးဈေးကွက်တည်းကမဝယ်တော့ဘူးဆိုရင်ခုနကလိုဟိုဈေးကွက်တည်းမှာဝယ်လို့ကနေတော့ရင်ဈေးကျမယ်ပေါ့နော်အဲ့တော့လက်လီဆိုင်တွေရောင်းမယ်ဒီပတ်တင်ဖို့တဲ့လူတွေရောင်းမယ်နောက်တစ်ခုကတော့ဒီဟိုစက်မှုစုံတွေမှာရှိတဲ့စက်ယုံတွေမှာအောင်နာအထည်ကျုပ်စက်ယုံတို့အလုတ္တမများများရှိတဲ့စက်ယုံတွေအဲ့တော့အဲ့ဒီစက်ယုံတွေမှာရှိတဲ့အလုတ္တမမိသားစုတွေပေါ့နော်အလုတ္တမမိသားစုတွေရောင်းပေးအဲ့လိုမျိုးတော့အကြမ်းဖျင်းစဉ်းစားထားရပေါ့နော်ဒါအပြင်ဈေးကွက်အသင်းအရန်ဆန်ရောင်းချပေးသောမဲ့အစီအစဉ်တွေကိုတော့လာမဲ့အပတ်အတွင်းစတင်ရောင်းချပေးသောမှာဖြစ်ပြီးဈေးနှုန်းအသေးစိတ်အခြေအနေနဲ့ရောင်းချသောမဲ့ပုံစံတွေကိုရောင်းချမဲ့ရမတိုင်မီမှာကြီးညာသွားမယ်လို့သူကဆက်ပြောပါတယ်ရောင်းချပေးသောမဲ့အရန်ဆန်တွေဟာပထမအခြေရောင်းချပေးတာဖြစ်တဲ့အတွက်ရန်ကုန်ဈေးကွက်ကတစ်ဆင့်တနိုင်ငံလုံးကိုစတင်ဖြန့်ဝေသွားမှာဖြစ်ပြီးလိုအပ်ချက်ပေါ်မူတည်ကဆက်လက်ရောင်းချနိုင်ဖို့စီစဉ်ဆောင်ရွက်နေတယ်လို့မြန်မာနိုင်ငံစံတမအသင်းချုပ်ကထုတ်ပြန်ထားပါတယ်
ဒေတာတွင်ဆန်စင်းနှုန်းဟာစစ်ကောင်စီရဲ့ချက်နှစ်တောင်းနဲ့ငွေစက်ကူအသေးထုတ်ဝေသွားမယ်လို့ကြေညာပြီးတဲ့နောက်ပေါ်ဆောင်ဝေးတအိတ်ကိုချက်9000ထောင်ဝန်းကျင်ကနေချက်3000ထိကိုစီနှုန်းမြင့်တက်လာသလိုဆန်ကျန်းအုပ်စုအမထကလည်းတအိတ်ကိုချက်9000ထောင်အထိကိုစီနှုန်းခုန်တက်လာတာပါဆန်လုပ်ငန်းကျွမ်းကျင်သူတွေကတော့အရင်ဆန်ထုတ်ရောက်မယ်လို့ကြေညာမှုဟာလက်ရှိဖြစ်ပေါ်နေတဲ့ဆန်စင်း
ကရင်မျိုးသားအစည်းအရုံးကရင်ညူတမ်ဟာတုံညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်တဲမှာတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေသလိုမုံမြို့နယ်မှာလည်းစစ်ကောင်စီတပ်ကတိုက်အင်အားဖြစ်တင်းမှုတွေပို့ပြီးတော့လှုပ်ဆောင်လာတဲ့အတွက်စစ်ရေးတင်းမာနေတယ်လို့ညောင်လေးပင်ခရိုင်မုံမြို့နယ်ကရင်လူမှုရေးအဖွဲ့တာဝန်ရှိသူကပြောဆိုလိုက်ပါတယ်။ဒီကြောင့်ဟောတော့တရင်နဲ့မီဒီယာကွန်ရက်တရင်ဌာနကကိုစော
ပြစ်တဲမှုတွေပို့ပြီးလှုပ်ဆောင်လာတဲ့အတွက်စစ်ရေးတင်းမာနေတယ်လို့ညောင်လေးမိခိုင်မုံမျိုးနဲ့ကြည်လူမှုရေးရာဖွဲ့တာဝန်ရှိသူစောစီပထရကပြောပါတယ်လက်ရှိကြောက်ကြီးမျိုးနဲ့ထက်ကတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးစောစီပထရကအခုလိုပြောပါတယ်ဟိုငမိချောင်းဟိုဘက်ဆောင်နေတဲ့ကျန်တယ်မာနာသတ်လိုင်းကအဲ့ဘက်မှာတော့ရှိတာပေါ့ညတိုင်းနေ့တိုင်းတော့ဖြစ်တယ် ကျွန်တော်တို့ကျတဲ့ဘုံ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 ကျွန်တော်တို့ကျတဲ့ဘု
ုံမြို့နယ်ကရင်လူမှုရေးရာအဖွဲ့ကပြောပါတယ်ပြီးခဲ့တဲ့အင်္ဂါနေ့ကကြောက်ကြီးလေတုံမြို့နယ်ခရုကုန်းကျေးရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ကတယောက်တေဆုံးပြီး6ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဗုဒ္ဓဦးနေ့ကရေတွင်းကုန်းကျေးရွာနဲ့တင်းချန်ကုန်းကျေးရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီဘက်က14ယောက်တေဆုံးပြီးအယောက်30ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဇူလိုင်လ28ရက်နေ့က KNU ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။တိုက်ပွဲပြီးနောက်စစ်ကောင်စီဘက်ကကျေးရွာတွေထဲကိုလက်နက်ကြီးပစ်ခတ်တာတွေလုပ်ဆောင်ခဲ့တယ်လို့ KNU ကဆိုပါတယ်။တိုက်ပွဲတွေကြောင့်ကျေးရွာပေါင်း42ရွာက8,600ကျော်လူဦးရေ8,000နီးပါးထွက်ပြေးတေးရှောင်နေရတယ်လို့ KNU ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။ကြောက်ကြီးမြို့နယ်အတွင်းမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့မုံမြို့နယ်အတွင်းမှာတော့တိုက်ပွဲတွေဖြစ်ပွားတာမရှိပေမဲ့စစ်ကောင်စီတပ်ကတဲ့အင်အားဖြစ်တင်းလာတဲ့အတွက်နှစ်ဖက်စစ်ရေးတင်းမာနေတဲ့အခြေအနေမှာရှိနေတယ်လို့မုံမြို့နယ်ကရင်လူမှုရေးအဖွဲ့ကပြောပါတယ်။ဒီတော့ဘက်ကတော့ညနေတော့ညနေလမ်းမှာငါထပ်ဖြစ်တာရှိရဲ။ကျွန်တော်တို့ဘက်ဆိုတာမုံမြို့နယ်ကိုပြောတာနော်။မုံမြို့နယ်မှာကျွန်တော်တို့မနေ့ကဆိုတော့ဒီမှာကားတောင်းစီးနဲ့အရာပြစ်ဒါမှဟုတ်လာတာရှိတယ်။မနေ့မနေ့ပိုင်းလို့ဆိုရင်တောင်းစီးနဲ့ကအရာတရားကျော်ရတရားကြောင့်တနေ့တနေ့တည်းမှာလည်းအဲတနေ့ကလည်းသူတို့ရာနတ်ကြီးနဲ့သူဆက်လာရှိတယ်ပေါ့။ဒါမှလောက်တဲ့ကျင်တွေမှာတော့ငြင်းနေတာပေါ့။စစ်ကောင်စီတပ်ကအင်အားဖြစ်တင်းတာတွေလှုပ်ဆောင်နေကြသလိုရိတ်ခါတဲယူပို့ဆောင်တာတွေကိုလည်းလှုပ်ဆောင်နေတယ်လို့စောစီပထရကဆိုပါတယ်။စစ်ရေးတင်းမာနေတဲ့အတွက်မုံမြို့နယ်မှာရှိတဲ့ကျေးရွာ၄ရွာကဒေသခံတွေဟာညဘက်မှာစစ်ဘေးရှောင်နေကြရပြီးနေ့ဘက်မှာတော့ကျေးရွာထွက်ကိုပြန်လာပြီးနေထိုင်ကြတယ်လို့မုံမြို့နယ်ကရင်လူမှုရေးရာအဖွဲ့ကပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ကရင်မျိုးသားစီယုံ KNU တက်မဟာတေတထုံခိုင်တက်မဟာနေတောင်ကူခိုင်တက်မဟာသုံးညောင်လေးပင်ခိုင်တက်မဟာလေးဘိတ်တော်ရဲ့ခိုင်တက်မဟာငါမူဒရော့ဖပုံခိုင်နဲ့တက်မဟာ6ဒူပလာယာခိုင်တို့မှာတိုက်ပွဲတွေဖြစ်ပွားလာခဲ့တာဟာဒီနေ့အချိန်ထိပဲဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။